တန်း24နှစ်သာရှိသေးတဲ့မစ္စတာဘီဟာကမ္ဘာအရှမ်းသာဆုံး YouTuber တစ်ယောက်ဖြစ်ပါတယ်။အဲဒါပြီးသူ့ရဲ့အတ္တတိပိုင်ဆိုင်မှုကလည်း50 million dollar လောက်တည်ရှိပါတယ်။ဒါဆိုရင် Mr. Bee ကသူ့ရဲ့ဝင်ငွေတွေကိုဘယ်ကနေရရှိရလဲ။သူ့ရဲ့ငွေဝေပေါက်တွေအောင်ပါလဲ။ Mr. Bee ဝင်ငွေတွေရနေရဲ့ပထမဆုံးငွေဝေပေါက်ကတော့ YouTube ဖြစ်ပါတယ်။အဓိကတော့ YouTube AdSense ကနေပေးတာဖြစ်ပါတယ်။ Mr. Bee ဟာ YouTube AdSense ကနေတလကို dollar 4 million dollar လောက်တည်ကိုရရှိပါတယ်။တစ်နှစ်မှာဆိုရင် 48 million dollar လောက်တည်ရပါတယ်။အဲ့ဒါကိုမြန်မာငွေနဲ့တွက်လိုက်ဆိုရင်တိမ်မောင်3,400,000လောက်အထိကိုရရှိမှာဖြစ်ပါတယ်။ဒီဘက်ဆက်က Mr. B Mansion နဲ့ကနေရတဲ့ဝင်ငွေတစ်ခုတည်းပဲဖြစ်ပါတယ်။ Mr. B မှာ Mr. B Real, Mr. B Gaming စသဖြင့် Channel တွေလည်းရှိပါတယ်။အဲ့ဒါပြီးသူဟာစပိန်ဘာသာစကား၊ပြင်သစ်ဘာသာစကား၊ပေါ်တူဂီဘာသာစကား၊အာရဗီဘာသာစကားတွေနဲ့လည်း Channel တွေရှိပါတယ်။ဒါကြောင့်သူ့ရဲ့အနည်းဆုံးဆိုရင်သူ့မှာ YouTube Channel အနည်းဆုံး10ခုလောက်တော့အနည်းဆုံးရှိပါတယ်။အဲဝင်ငွေတွေပါပေါင်းလိုက်မယ်ဆိုရင်တော့ပတ်စံတွေအများကြီးရပေါ်မှာဖြစ်ပါတယ်။ဒီဗီဒီယိုထဲမှာတော့ကျွန်တော် main channel တခုတည်းအပဲ income ကိုပဲပြောပြသွားတာဖြစ်ပါတယ်။မြန်မာနိုင်ငံကပတ်စံရစီရေလို့ဆရာဝန်လုတ်ခိုင်းတဲ့မိဘတွေတောင်မှပြောရရင်နောက်ဆို YouTuber လုတ်ခိုင်းမလားတော့မသိပါဘူး။ဘာလို့လဲဆိုတော့ဒီ creator economy ကရက် grow ဖြစ်တယ်။နောက်ဆိုကျွန်တော်ပြောလို့မရအောင်တော့ဆိုတော့နောက်ဆို hey နေဆရာဝန်ဖြစ်ရမယ်မဟုတ်တော့ဘူး။ engineer ဖြစ်ရမယ်မဟုတ်တော့နောက်ဆို main YouTuber content creator ဖြစ်ရမယ်ဖြစ်သွားနိုင်တယ်။ဒါကတော့ Mr. B ကိုကျွန်တော်ဆိုရခဲ့တဲ့ငွေဝေပေါက်ဖြစ်ပါတယ်။ Mr. B ရဲ့ဒုတိယငွေဝေပေါက်ကတော့ brandy တွေကနေဖြစ်ပါတယ်။ကျွန်တော် YouTuber တော်တော်များများဟာ brandy တွေကနေပတ်စံတွေတော်တော်များများရကြပါတယ်။ကျွန်တော် editor ဆင်းနဲ့ collab လုပ်တယ်။ Nike နဲ့ collab လုပ်တယ်။အဲဒါပြီးတော့ clothing brand နဲ့ collab လုပ်တယ်။စသဖြင့်ဒီဟာနဲ့ collab လုပ်ပြီးပတ်စံတွေရကြပါတယ်။ Mr. B ဟာဆိုရယ်သူ့ဘီကိုတော်တော်များများမှာကျွန်တော် game နေစီးပွားရေးလုပ်ငန်းအနေနဲ့ collab လုပ်ပြီးအဲပတ်စံတွေရပါတယ်။အခုနာမည်ကြီးွားတဲ့ Squid Game ဘီကိုမှာဆိုရင်လည်းသူဟာ game တစ်ခုနဲ့ collab လုပ်ခဲ့ပါတယ်။ brandy ကနေရရှိတဲ့ Mr. B ရဲ့ဝင်ငွေကတော့ဒေါ်လာ7သိန်းကနေဒေါ်လာတန်းမီပါလောက်တည်ရှိပါတယ်။ဆိုတော့တစ်နှစ်မှာဆိုရင်တော့ဒေါ်လာ7တန်းလောက်ကို brandy ကနေ brand နေနဲ့ collab လုပ်ပြီးတော့ရရှိပါတယ်။မြန်မာငွေနဲ့ဆိုရင်တော့တစ်နှစ်ကို3,600,000လောက်အထိကိုရရှိပါတယ်။နံပါတ်3ကတော့အရေးကြီးဆုံးနဲ့ Mr. B ရဲ့အကြီးဆုံးငွေဝေပေါက်ဖြစ်ပါတယ်။အဲ့ဒါကတော့သူ့ရဲ့ business ဖြစ်ပါတယ်။ Mr. B ဟာ podcast တစ်ခုမှာအမီမဖော်လို့တဲ့စီးပွားရေးလုပ်ငန်းကြီးတယောက်ကသူ့ရဲ့ you channel နဲ့အပါအဝင်သူ့ရဲ့စီးပွားရေးလုပ်ငန်းကြီးအကုန်လုံးကို1 billion dollar တည်တည်နဲ့သူ့ကိုကမ်းလှမ်းခဲ့ပါတယ်။ဒါပေမဲ့သူဟာအဲ1 billion dollar တည်တည်ကိုသူဟာညှိပယ်လိုက်ပါတယ်။အဲ့ဒါပြီးသူ့ရဲ့ YouTube channel နဲ့သူ့ရဲ့စီးပွားရေးလုပ်ငန်းတွေအကုန်လုံးပေါင်းပြီးရောင်းမယ်ဆိုရင် 20 billion dollar to 30 billion dollar အထိကိုတန်တယ်လို့သူပြောလိုက်ပါသေးတယ်။ Mr. B ရဲ့ business တွေကတော့ mask တို့ hoodie တွေရောင်းတယ်၊သူ t-shirt တွေရောင်းတယ်။အဲ t-shirt တွေကနေပြီးသူပတ်စံတွေအများကြီးရတယ်။အဲပြီး Mr. B ဘာက Mr. B chocolate ဆိုရယ်သူစီးပွားရေးလုပ်ငန်းတွေထောက်ထားတယ်။အဲအားနေပြီးသူပတ်စံတွေလည်းအများကြီးရပါတယ်။သူ့ရဲ့စီးပွားရေးလုပ်ငန်းကရတဲ့ပတ်စံတွေကိုတော့အတိအကျမပေါ်ပြတာပဲ။တစ်လကိုအနည်းဆုံး10 million dollar ကနေ20 million dollar အထိကိုရရှိပါတယ်။အဲ့ဒါပြီးလူတော်များများက Mr. B ဟာ YouTube first billionaire ဖြစ်မယ်ဆိုပြီးထင်ကြီးပေးနေကြပါတယ်။ဆိုတော့တကယ်ကြီးတော့ဘယ်လိုထင်လဲ။ကောမောင်မှာရေးပေးတော့ YouTuber တွေဆိုတာကျွန်တော်ဗီဒီယိုတစ်ခုပဲရိုက်တာမဟုတ်ပါဘူးကျွန်တော် YouTuber တွေ content creator တွေဆိုတဲ့ social influencer တွေမှာကျွန်တော် business တွေရှိပါတယ်သူတို့ဟာဒီ YouTube AdSense တစ်ခုတည်းပဲမမီခိုး branding တစ်ခုပဲသူတို့မမီခိုးဘာလို့လဲဆိုတော့ဒီဟာတွေသူတို့ပတ်သက်ရရမယ်ဒါပေမဲ့သူတို့ဒီဟာကိုပို့ပြီးတော့ထိုးချက်ချက်ဒါတော့ကျွန်တော်စီးပွားရေးလုပ်ရတယ်လို့လုပ်ကြတယ် social influencer ဖြစ်တဲ့ Kylie Jenner ဆိုရင်လည်းအခုဆို billionaire တယောက်ဖြစ်နေပြီသူရဲ့ cosmetic brand ပြောရရင်ဗျာ Maybelline New York တို့စားတယ်ဖြစ်ဗျာအဲ့လို brand တွေရှိအဲ့ brand တွေကျွန်တော်တခုတည်ထောင်ဖို့တစ်30 40ကျွန်တော်အရှိန်ပေးရတယ်အဲ့ဒါပြီးလူပေါင်းဗျာဆိုတာနဲ့တို့ဟာဒီဟာတွေကိုကျွန်တော်တည်ဆောက်ပါတယ်ဒါပေမဲ့ Kylie Jenner ဟာလုပ်ဖို့အတွက်ကျွန်တော်လူတွေအများကြီးကျွန်တော်မလိုခဲ့ပါဘူးပြောရရင်ဘာလို့ဆိုတော့ဒီဟာညီလေးခင်ကကျွန်တော် attention is money ဖြစ်ပါတယ်အဓိကတော့ good attention ဖြစ်ပါတယ်the new currency လို့ပြောကြပါတယ် this is good attention อ่ะကျွန်တော် new currency ဒါကြောင့်လူတော်များအခုဆိုစီးပွားလုပ်ရတဲ့ကျွန်တော်များတော့ YouTube ကိုကြည့်ကြည့်လိုက်တော်တော်များများဟာအခု YouTube ပေါ်ရောက်လာတယ်ကျွန်တော် social media ပေါ်ရောက်လာပြီတို့ဟာဒီဟာပြောတယ်တို့ရဲ့နောက်ဆုံးကြောက်လို့ share လို့ဘာမှမဆိုတော့ဗျာဒီနေ့ကလူတွေအားလုံးကတိပတိကြအောင် social media ပေါ်မှာရှိနေတယ် social media ပြောတယ်တို့ကို value ပေးနေတယ်တို့ကိုယုံကြည်နေတယ်တို့ရဲ့စီးပွားလုပ်ငန်းတွေရတယ် product တွေကိုဝယ်လေလေဖြစ်ပါတယ်ဒါကြောင့် YouTuber တွေ content creator တွေဆိုတာ video တစ်ခုပဲရိုက်တာမဟုတ်ပါဘူးအဓိက company ဖြစ်ပါတယ် Mr. B ဆိုတော့ Mr. B ဟာ Mr. B ရဲ့ YouTube channel က company ဖြစ်ပါတယ် creator economy grow ဖြစ်လာတဲ့အမြာကျွန်တော် creator ဖြစ်လို့ YouTuber ဖြစ်လို့ဆိုတာကျွန်တော်သိပြီးတော့မှခက်တော့မဟုတ်ဘူးပြောရမယ်ဆိုအကယ်ဥကြည့်နေတဲ့လူကကျွန်တော်စီးပွားလုပ်နေတယ်ဒါတော့တခုလုပ်နေတယ်ကျောင်းသားဖြစ်တယ်engineer ဖြစ်တယ် lawyer ဖြစ်တယ်ဒီဟာတွေကိုကျွန်တော် content creator လုပ်လို့ရပါတယ်အခုကိုကဆရာဝန်ဆိုရင် okay ဆရာဝန်ရဲ့ဆေးအကြောင်းတွေကိုကျွန်တော်မျှဝေလို့ရတယ်ဆိုတော့ဒီဟာတွေမျှဝေမယ်ဆိုရင်ကိုက value တွေတို့ပေးတယ် free information တွေ giving ပေးတယ် give ပေးတယ်ပေးရင်းနဲ့အကဲပြကျွန်တော်စေကဖွင့်မယ်ထားဗျာ online ပေါ်မှာယူကြည့်ရမယ်လူနဲ့စေကနဲ့ဘယ်ဟာကိုကျွန်တော်သွားမလဲ online ပေါ်မှာ information share လုပ်ပေးနေတယ်ဆိုင်ဝဲသွားပါပဲ။ဒါကြောင့်ပြောရမယ်ဆိုရင်ဒီဘလူးဝဲပြဒီနေ့ခေတ်မှာ content တွေ create တယ်။ဒီဟာတွေကလည်းပြောရမယ်ဆို content create တယ်ဆိုဗီဒီယိုတစ်ခုလည်းလုပ်တာမဟုတ်ဘူး။ကျွန်တော်အစကတည်းကပြောခဲ့တယ်လို့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ပါတယ်။
ဆိုတော့အကယ်၍ရောကိုဟာပြဘာလို့လဲမသိဘူးတခုလုံးမဲ့ကျွန်တော်ကပြ everyone should be a content creator ကျွန်တော် content creator လူတိုင်းလုပ်တင်တယ်ဘာလို့လဲဆိုတော့ဒီနေ့ခေတ်က attention is new currency ဆိုတော့ဒီ attention ကကျွန်တော် new currency ကိုကျွန်တော်ဖြစ်လို့မျိုးဖြစ်ပါတယ်ဆိုတော့ဒီ video ကတော့ကျွန်တော်ဒီတော့ပါပဲကျွန်တော်ပြောတာမမေ့ပါနဲ့ attention is the new currency I mean good attention ဘာကြောင့်ပဲ Mr. B ကဒီဟာတွေ video တွေ create တယ် create တယ်ဒါကြောင့်သူစီးပွားရေးလုပ်တယ်သူဘာသာရေးလုပ်တယ်အခု shop လေးလုပ်တယ်တို့မှာဝယ်မဲ့ audience ရှိကိုရှိဒီ video လေးကတော့ဒီတော့ပါပဲဆိုတော့ဒီ video လေးကနေလည်းတခုရပါလိမ့်မယ်လို့ကျွန်တော်ပြောလိမ့်ပါတယ်ဒီ video လေးကိုကြားရတဲ့ရင် like and share လုပ်ပေးတော့ရပါတယ်အဲ့ဒါပြီးတော့ YouTube မှာကြည့်နေတဲ့ like subscribe လုပ်ပေးသွားအဲ့ဒါပြီးတော့ Facebook မှာကြည့်နေတဲ့ဆိုရင်လည်း follow ပေးပါလုပ်ပေးသွားပါနောက် video မှာပြန်လည်းဆုံးဖြတ်ကြမယ် bye for now